ခုတစ်ခေါက်မှာတော့ရွေးကောက်ပွဲလုပ်နိုင်တဲ့အနေထားရောက်တဲ့အထိတနတ်တန်များတိတ်သွားစေချင်တာကြောင့်အမျိုးသားညီညွတ်ရေးအစိုးရနဲ့ဆွေးနွေးမိဟုဆိုကာကြမ်းလန့်လာနိုင်တဲ့ဦးသိန်းစိန်၏အိမ်ဆောင်အစိုးရအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှမ်းမြောက်တွင်ညီနောင်သုံးဖော်မဟာမိတ်အဖွဲ့ကတရုတ်ဤဖီအားပေးမှုကြောင့်ဟုဆိုပါလက်ရှိထိုးစစ်အားဇူလိုင်31ရက်အထိရက်ဆိုင်ပေးလိုက်ရသည်ဟု TNAA ခေါင်းဆောင်တဦးက AFP သတင်းဌာနသို့ဝင်ပွင့်လင်းလင်းပင်ပြောလာခဲ့ပြီးဖြစ်ပါတယ်အခုချက်ချင်းဆိုသလိုအပြည့်ရက်ဖို့ဖီအားပေးလာနေတာမို့ဘလို့မှရှောင်လဲရမရဖြစ်လာလို့ပါဟုအဆိုပါပုဂ္ဂိုလ်ကပြောပါတယ်သို့တော်လည်းညီနောင်သုံးဖော်မဟာမိတ်အဖွဲ့တွင်ပါဝင်သည့်ယခိတတက်တော်ကတော့အပြည့်ရမည်မဟုတ်ဟုဆိုပါရဲ။ကျန်နှစ်ဖွဲ့ကလည်းထိုရက်များတွင်အကျန်းဖတ်စစ်တပ်မှ၎င်းတို့ထိန်းချုပ်နေမည်များအားဘုံကျဲတိုက်ခိုက်လာမည်ဆိုလျင်ဆက်၍တိုက်ခိုက်သွားမည်ဟုတတိပေးလာခဲ့ပါရဲ။ထို့ပြင်မန္တလေးတိုင်းဒေသကြီးလည်းအပြည့်ရရေးတွင်မပါဝင်ပဲစင်ကူးမြို့အားအပြီးပိုင်ထိန်းချုပ်နိုင်လိုက်ပြီဖြစ်သည်ဟုသိရပါရဲ။ယခုလကုန်ဇူလိုင်31ရက်ကလက်ရှိမင်းအောင်လှိုင်၏အရေးပေါ်အခြေအနေ၅ချိန်မြောက်တက်တန်းတို့မှုအဆုံးတက်ရမည်နေ့လည်းဖြစ်ပါတယ်။ဒီရက်ပိုင်းအတွင်းစစ်ကောင်စီဟာ၎င်းတို့အတွက်လွန်စွာအရေးကြီးနေသည့်6လတစ်ချိန်တက်တန်းတိုးရမည်အရေးကို6ချိန်မြောက်ဖြင့်ဆက်လုပ်ရန်လုပ်ငန်းပိုင်းအခက်အခဲများကြုံတွေ့လာနေရပြီဟုအကြောင်းပြလာခဲ့ပါတယ်။အာနာရှင်ဟောင်းဘိုနေဝင်းမှဆ၍၎င်းတို့အုပ်ချုပ်လာသည့်တက်တန်းအတွင်းခေါင်းဆောင်လုပ်သူများ၏စံမာရေးကိုတခါဘူးမျှလူလူအားအတိပေးခဲ့ဘူးခြင်းမရှိသူများကယခုအခါယာယီသမရမြင့်ဆွေဟာအုံနောက်ပိုင်းချိုယွင်းနေ၍တာဝန်များကိုဆက်၍ထမ်းဆောင်နိုင်ခြင်းမရှိတော့ဘဲစိတ်ကူးတမှုခံယူနေရသည်ဟုမီဒီယာများမှတဆင့်အတိပေးလာခဲ့တာတွေ့ရပါတယ်။တရုတ်ဖက်မှလည်းရွေးကောက်ပွဲရက်ကိုတိတိကျကျသတ်မှတ်ရန်ဖိအားပေးလာနေသည့်အချိန်တွင်၎င်းတို့ဖက်မှယခုလိုထူးထူးခြားခြားကြီးညာလာခြင်းဖြစ်ပါတယ်။သို့သောမြင့်ဆွေအစည်းအဝေးမတက်ရောက်နိုင်ခြင်းက၎င်းတို့အကြာအကွဲပြဲများရှိလာ၍ဟုထင်မြင်မည်ဆို၍စောစည်းစွာအတိပေးလာခြင်းလည်းဖြစ်ပါတယ်။မြစ်ဆွေအနေနဲ့အာနာသိမ့်ပြီးချိန်ကစ၍စိတ်ကျမ်းမာရေးထိခိုက်လာနေပြီ။အာနာသိမ့်မှုတွင်တမိုင်းတရက်ခန့်အဖြစ်တွင်ကြံရင့်မည်အရေးကိုတွေး၍အမြဲလိုစိတ်တစဖြစ်နေသည်ဟုဗိုလ်ချုပ်ကြီးဟောင်းတဦးကပြောဆိုကြောင်းမြန်မာနောင်သတင်းကဆိုပါတယ်။ဆိုရလျင်မင်းအောင်လှိုင်အနေနဲ့ဖွဲ့စည်းပုံကိုယာယီဆိုင်ရက်မည်လို့အပြည့်အပိုင်ဖြတ်သိမ်းပြီးစစ်အုပ်ချုပ်ရေးဖြင့်တွားမည်လောဒါမှမဟုတ်ဦးသိန်းစိန်ဦးဆောင်သည့်ကြားဖြတ်ရုပ်သေးအစိုးရထွက်လာမည်လောအစရှိသဖြင့်ထင်ကျေးပေးမှုများထွက်ပေါ်လာနေပါသည်ဒုစစ်ခေါင်းဆောင်စိုးဝင်းကလည်း၎င်း၏တရုတ်ခရီးစဉ်အတွင်းရွေးကောက်ပွဲကျင်းပရန်ပြင်ဆင်နေပုံများကိုတန်တော်ဦးတင်ခဲ့ပြီးလည်းဖြစ်ပါသည်ထို့သို့သောအခြေအနေများကိုသုံးသပ်မည်ဆိုကတရုတ်ဟာဇူလိုင်31ရက်ပိုင်းမြန်မာတွင်နိုင်ငံရေးအပြောင်းအလဲကြီးတစ်ခုဖြစ်ရန်ကြံစည်နေသည်ဟုယူဆစရာဖြစ်လာနေတာပါထို့အတွက်လည်း၎င်း၏လူများကိုအခုချက်ချင်းလိုအပြည့်ရက်ပြီးအခြေအနေစောင့်ကြည့်ရန်အတင်းအကျပ်ဖိအားပေးလာခြင်းဖြစ်နိုင်တော်လဲဒီနေရာမှာတစ်ခုစဉ်းစားရမှာကထိုကဲ့သို့သောအပြောင်းအလဲတစ်ခုဖြစ်လာနိုင်ရင်ညီနောင်သုံးဖော်ဖွဲ့အတွက်ဘာတွေအကျိုးထူးလာနိုင်စရာရှိနေလဲဆိုသည်ပင်ဖြစ်ပါတယ်မင်းအောင်လှိုင်ကတော့သူ့အလိုလျောက်ယာတို့မှဆင်းပေးမိသူမဟုတ်ပဲသူနဲ့သူမိသားစုလုံခြုံရေးအတွက်အာမခံပါသည်ဟုဂတိကဝတ်မျိုးပေးလင်ပင်စိတ်ချလက်ချရှိမည်သူမဟုတ်ပေတရုတ်ဖက်ကမင်းအောင်လှိုင်အားယခုပုံစံမျိုးဆက်သွားခွင့်မပေးနိုင်အောင်အခြေအနေများဆိုးလာနေပြီဖြစ်၍အ ਨੇ ဆုံးကုလသမဂ္ဂတွင်၎င်းတို့အားတန်တမာရေးအရာအကာအကွယ်ပေးနိုင်မှုကိုရုတ်သိမ်းပြစ်မိဟုအကြက်ကင်လာနိုင်ပါတယ်ဒါအပြင်ရုရှားဖက်ကလည်းမြန်မာနဲ့ပတ်သက်၍တော့၎င်းတို့၏အဓိကမဟာမိတ်ကြီးဖြစ်သည့်တရုတ်နှင့်အတိုက်ခံလုံးမီမဟုတ်ပေတရုတ်မှထိုသို့ရုတ်သိမ်းသွားမည်ဆိုပါကလက်ရှိအနေအထားတွင်မင်းအောင်လှိုင်တို့စစ်ကောင်စီတစ်ဖွဲ့လုံးတလအတွင်းပြုတ်ကျပြီးလူထုဘက်ကအနိုင်ရသွားနိုင်ခြင်းပင်ဖြစ်ပါတယ်ဖြစ်နိုင်ဆုံးက၎င်းမှကာကွယ်ရေးဦးစီးချုပ်ယာတို့တွင်ဆက်နေပြီးဖွဲ့စည်းပုံကိုဆိုင်းငံ့သည်ဟုဆိုပါတိမ့်စိန်အားအိမ်ဆောင်အစိုးရပုံစံဖြင့်ရွေးကောက်ပွဲလုပ်ခိုင်းပြီးလျင်၎င်းကသမရအဖြစ်တာဝန်ဆက်ယူမိအနေထားထိဖြစ်လာနိုင်စရာရှိနေသည်ဟုသုံးသပ်၍ရနေပါသည်။ယင်းအခြေအနေဟာမင်းအောင်လှိုင်ဘက်ကအဆုံးစွန်လိုက်ရောပေးနိုင်မိအနေထားလည်းဖြစ်ပါသည်။ထို့သောဖွဲ့စည်းပုံဆိုင်ငံ့လိုက်ခြင်းဖြင့်ညီနောင်သုံးဖော်၏လိုလားချက်များကိုလိုက်ရောဖို့လမ်းပွင့်သွားမည်ဖြစ်ကတိမ့်စိန်ဘက်ကလက်ခံမည်လက်မခံမည်ဆိုသည်ကတော့
是心灵灵不低呀对呗。丁生意应少收呀下来。牛大牛牛也收呀呢水里米糊收吧干烂缸干烂烂烂呗。那这个阿片越高不会漏烂到你他要地体。但那当年对多少钱越大批罢了。第六批个来密码路路的奶奶那些鸡烂沙沙你他妈。什么都那么受批烂的地步谁公看啥批烂呗。一呀一张你真家比户路呀水里拉家家。偷偷对了昂嘞跟老乌索拉的娘家。比如三那股碰屁个拉钢路阿那亚拉一段。学高不会蓝心地大别的那一批批地户。第六股多月对出你家境的批罢嘞。没昂来家了这里面见到嘞。南岸一起那股灭鬼皮个。比把阿姑呢人家来偏远阿头拉那批批罢嘞。比如你拍个了你他提第六秒把刀砍给家亚比嘛。但那个南面的亚地一库路前有人。偷偷批昂东部给家都娘呢。拉钢路一见呀吧牛大的沙泡面嘛。咪咪肉包十月高跨西嘎西门看过家米也不。阿小 baby 大的鸡困住家米嘛好。偷偷困住家米后有啥内地家边有多钱得得嘛好吧老虎。没工头点啥来呀吧嘞。